မြစိမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစိမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစိမ News in Bamix Facebook Page နဲ့မြစိမ 108 FM Podcast Store မှာနားဆင်နိုင်ပါပြီ။မင်္ဂလာပါခင်ဗျာမြန်မာနိုင်ငံလူနိုင်ငံသားအလုံးဒီကင်းလို့ကြိုပြီးစိတ်ချမ်းသာကိုယ်ချမ်းသာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ပါတယ်အော်တိုဘာလ16ရက်ဗုဒ္ဓဟူးနေ့မနက်ပိုင်းမြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက်7:00ကနေ8:00ခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်ဆိုင်းခမ်းပါဒီနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့တရုတ်နိုင်ငံနယ်စပ်အနီးက1000နှစ်နယ်ကြားစောက်တက်ကို KIA ကအပိသက်သိမ်းပိုက်တဲ့သတင်းနဲ့အတူစီဝါရေးအပြင်ပညာရေးကျန်းမာရေးကဏ္ဍအသီးသီးတိုးတက်အောင်လုပ်ပေးနိုင်ခဲ့တယ်လို့စစ်ကောင်းဆောင်ပြောတဲ့အကြောင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရမှာပါသတင်းတွေပြီးမှာတော့အပတ်စဉ်ကဏ္ဍအဖြစ်မတ်ရွှေမိုးရဲ့လင်းညိုတန်းအစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်ခင်ဗျာတရုတ်နိုင်ငံနယ်စပ်အနီးကအမှတ်1000နှစ်နယ်ကြားစောင့်တပ်ကို KIA ဦးဆောင်တဲ့ပူပေါင်းမဟာမိတ်အဖွဲ့ကအပိသက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်ကြောင်း KIA စီရင်စီကတည်ရပါတယ်။ကချင်ထူးဒေသတဲ့တရုတ်နိုင်ငံနယ်စပ်ပန်ဝါမြို့အနီးကအမှတ်1000နှစ်နယ်ကြားစောင့်တပ်ပင်မတက်ရင်ဌာနချုပ်အပါအဝင်နယ်ကြားစောင့်တပ်ရဲ့ရှေ့တန်းကာကင်းစခန်း3ခုကိုအော်တိုဘာလ15ရက်နေ့နေ့လယ်7နာရီဝန်းကျင်မှာအပိသက်သိမ်းယူလိုက်ပြီးဖြစ်တယ်လို့ဆိုပါတယ်။ဒေတာခေါ်လုတ်ပေကြီးရွာကအမှတ်1000ပင်မစခန်းကြီးနဲ့ကာကင်းစခန်း3ခုစုစုပေါင်းတပ်စခန်း4ခုစလုံးကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကအပိသက်ထပ်မံသိမ်းပိုက်ရရှိထားခြင်းဖြစ်တယ်လို့သတင်းမြစ်ကပြောပါတယ်။အမှတ်1000နယ်ကြားစောင့်တပ်စခန်းကထိပ်ပိုင်းတာဝန်ရှိသူတချို့ဟာဒေတာခေါ်ရိတ်ခါဝယ်တဲ့လမ်းပိုင်းကနေတရုတ်ပြည်ဘက်ကိုတိမ်းရှောင်သွားကြတယ်လို့ KIA သတင်းမြစ်တွေကအခိုင်အမာပြောပေမဲ့မြစည်းမရဲ့မြေပြင်သတင်းအဖွဲ့ကအတည်ပြုဖို့ခက်ခဲနေစေဖြစ်ပါတယ်။အမှတ်1000နယ်ကြားစောင့်တပ်ဟာပန်ဝါမြို့နယ်ဆယ်မိုင်နီးပါးဝေးတဲ့တောင်ပေါ်ဆက်သွယ်ရေးလမ်းပိုင်းမှာတည်ရှိနေပြီးပန်ဝါမြို့မှာရှိတဲ့နယ်ကြားစောင့်တပ်ဌာနချုပ်နဲ့ကချင်အထူးဒေသတဲ့ NDAK ပြည်သူ့စစ်ဌာနချုပ်ကိုလုံခြုံရေးရယူပေးထားတဲ့တပ်ရင်းတစ်ခုလည်းဖြစ်တာကြောင့်စီရေးနီးပြူဟာအရေးပါနေပါတယ်။NDAK ပြည်သူ့စစ်ကောင်းဆောင်ဦးစခုံတိန်ရန်ထိန်းချုပ်ထားတဲ့ချီဖွေမြို့နဲ့ဆော့လုံမြို့ကို KIA နဲ့ PDF ပူးပေါင်းတပ်တွေကသိမ်းပိုက်ပြီးတဲ့နောက်ပန်ဝါမြို့ဘက်ကိုဆက်လက်ဦးတည်ထိုးစစ်ဆင်လာနေတာပါလက်ရှိအချိန်ထိ KIA ပူးပေါင်းအဖွဲ့ကချီဖွေပန်ဝါလမ်းပေါ်က17မိုင် BGS စခန်းအော်တိုဘာလ4ရက်နေ့မှာပန်ဝါမြို့ဘက်အသွားလမ်းကျော်စစ်ကောင်စီယာယီစခန်းတွေကိုတိုက်ခိုက်သိမ်းယူထားပါတယ်ကချင်ထူးဒေတာတက်မှာဆော့လော်မြို့နယ်ချီဖွေမြို့နယ်ဝိုင်းမော်မြို့နယ်နဲ့ကံပိုက်တီဒေတာတို့ပါဝင်နေပြီးအဲ့ဒီဒေတာတွေဟာမြေရှားတပ်စုကိုအဓိကထုတ်လုပ်နေတဲ့ဒေတာတွေအဖြစ်လူသိများထင်ရှားပါတယ်ခင်ဗျာကျင်းပြည်နယ်ဟာကားမျိုးကနေတတလက်မျိုးကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့တိုက်ပွဲပြင်းထန်ဖြစ်ပွားနေတယ်လို့ကျင်းတော်လိုင်တပ်ဖွဲ့သတင်းမြစ်တွေထံကသိရပါတယ်အော်တိုဘာလပထမပတ်တွင်ကလေကြောင်းကနေခရရန်တွေဖြစ်တင်ပြည်တဲ့နောက်ဟာခါမျိုးကနေထန်တလန်မျိုးဘက်အထွတ်ငါးမိုင်ခန့်ကွာမှာရှိတဲ့စကောက်စီတပ်တွေထံကိုအင်အားဖြည့်တင်ကအော်တိုဘာ14ရက်နေ့မနက်ပိုင်းကစတင်ပြီးတိုက်ပွဲတွေပြင်းထန်နေတာပါစကောက်စီကဟာခါထန်တလန်ချားမှာရှိတဲ့တိမြင့်နဲ့ထန်တလန်မျိုးပေါ်ကိုလေကြောင်းကနေဘုံကြိမ်ကြိမ်ကျဲချခဲ့ပြည်တဲ့နောက်မြေပြင်ကနေစစ်ကြောင်းထိုးလာတာကြောင့်တိုက်ပွဲတွေဖြစ်ပွားနေရလို့သိရပါတယ်ကျင်းပြည်အစိုးရတပ်တွေသိမ်းပိုက်ထားတဲ့ထန်တလန်မျိုးအတွက်စီရင်အချက်ချကြတဲ့အော်တိုတောင်းလုံခါတောင်းတွေကိုတိုက်ခိုက်နိုင်ခြေရှိကြောင်းချင်းတော်လန်တပ်ဖွဲ့ဝင်တွေကဆိုပါတယ်ဇူလိုင်လ22ရက်နေ့ကစတင်ပြီးတော့ချင်းပြည်အစိုးရတပ်တွေကထန်တလန်မျိုးသိမ်းတိုက်ပွဲစတင်ဆင်နွှဲက C3 အော်တိုတောင်းလုံခါနဲ့မျိုးပေါ်မှာရှိတဲ့ခလာရ269တရင်ဗီလာတဲခိုကန် CB ဘန်တွေကိုသိမ်းပိုက်ထားပြီးစကောက်စီတပ်ဆွဲထားတဲ့ NLD ရုံးနဲ့ရစကဲနှစ်နေရာသာကျန်တော့တာကြောင့်အခုလိုထိုးစစ်ဆင်လာတာဖြစ်ကြောင်းစီးသတင်းမြစ်ကသုံးသပ်ပါတယ်ဟာကားနဲ့ထန်တလန်ကြားမှာတိုက်ပွဲတွေဖြစ်ပွားနေကြောင်းချင်းမျိုးသားတပ်မတော် CNA ရဲ့ပြောရေးဆိုခွင့်ရှိသူစလိုင်းထက်နေကအတည်ပြုထားပြီးအသေးစိတ်ခြေအနေတွေကိုသိရှိနိုင်မှုမြစိမကဆက်သွယ်နေစေဖြစ်ပါတယ်ထန်တလန်မျိုးကစကောက်စီအတွက်အရေးပါတဲ့နေရာဖြစ်ပြီးအဲ့ဒီမျိုးကိုလက်လွတ်ဆုံးရှုံးရပါကမျိုးတော်ဟာကားကိုဖိအားပေးချင်းချောက်လာနိုင်တာကြောင့်ချင်းပြည်နယ်လွတ်မြောက်ရေးအတွက်အ
ဒီကကြာရင်နေရာဖြစ်တယ်လို့သိရပါတယ်တန်တလန်မြို့အတွက်မှာအော်ရိုပါဆန်နီယန်နေကစစ်ကောင်စီနဲ့ဖြစ်ပွားတဲ့တိုက်ပွဲအတွင်းချင်းကာကွယ်ရေးတပ်ဖွဲ့တန်တလန်ရဲ့စစ်ဦးစီးချုပ်စလိုင်းရွမ်စဲကြောင့်ဆောင်ခဲ့တယ်လို့သိရပါတယ်ရှင် စစ်ကောင်စီအနေနဲ့ပြည်တွင်းပြည်ပအတိုက်ခိုက်တွေကြားကနိုင်ကြနေတဲ့စီးပွားရေးကိုပြန်လည်မြင့်တက်လာအောင်နဲ့ပညာရေးကျန်းမာရေးလေယာဉ်ကုန်ထုတ်လုပ်ငန်းတွေကိုဂန္ဓာအသီးသီးတိုးတက်မှုရှိအောင်ဆောင်ရွက်ပေးနိုင်ခဲ့တယ်လို့စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမေးအောင်လိုင်ကအော်တိုဘာလ15ရက်နေ့မှာပြောပါတယ်။တနင်္ဂနွေနေ့ပြစ်ခတ်တိုက်ခိုက်မှုရက်စက်ရေးသဘောတူစာချုပ် NCA ချုပ်ဆိုခြင်းကိုနှစ်မြောက်နှစ်ပတ်လည်နေ့ကိုပေးပို့တဲ့မိန့်ခွန်းမှာအဲ့လိုထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။ ဒါပြင်ကမ္ဘာအင်အားကြီးနိုင်ငံတွေအနေနဲ့နိုင်ငံငယ်တွေအပေါ်ဩဇာလွှမ်းမိုးမှုရှိအောင်ဆောင်ရွက်ရမှာနိုင်ငံတိုးတက်စေဖို့အတွက်အဓိကကြတဲ့စီးပွားရေးကဏ္ဍတွေကိုထိန်းချုပ်နိုင်ရေးဆောင်ရွက်နေမှုတွေကိုတွေးရှိရကြောင်းလဲစစ်ကောင်ဆောင်ကပြောပါတယ်။ပြည်တွင်းမှာပြိပခပေါင်းစုံအကြက်တဲမျိုးစုံကိုဖန်တီးပြီးစီးပွားရေးထိခိုက်အောင်လိုသလိုခြေလှယ်နိုင်အောင်ဖန်တီးဆောင်ရွက်နေကြပါတယ်လ
ခဲမဖြူစားတဲ့တပ်တူပစ္စည်းတွေလည်းထွက်ရှိနေတာကြောင့်နိုင်ငံရဲ့တယံစာတရတွေနဲ့စိုက်ပျိုးမွေးမြူရေးအခြေခံကောင်းတွေကိုအသုံးချပြီးစီးပွားရေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ဖို့လိုအပ်ကစီးပွားရေးထိခိုက်အောင်ဆောင်ရွက်နေမှုတွေကိုကျော်လွှားကြမှာဖြစ်ကြောင်းလည်းပြောပါတယ်။ဒါပြင်နိုင်ငံသားအားလုံးကကြားရအခမ်းကဏ္ဍကနေကြိုးပမ်းဆောင်ရွက်ကြမှာဒါတူးချင်းကြွယ်ဝချမ်းသာခြင်းကနေနိ
င်းတုံးကြည့်မြင်တာ73စီစောင်းစီတွေတန်းစီဝဲဝဲရတာစေဝါတွေမကြခဏပြက်လက်တာတွေကြုံတွေ့နေရပါတယ်ခင်ဗျာမကြခင်မှာရောက်ရှိတော့မဲ့တရင်ကျွန်းနေမှာပြည်သူလူထုတရက်လုံးစစ်မီးတပိတ်ဆင်နွှဲခြင်းနဲ့ဆေးရနာရှင်ကိုအာနာဖီဆန်တော်လိုင်းလှုပ်ရှားမှုပြုလုပ်ကြဖို့တော်လိုင်းအင်အားစုတွေကတိုက်တွန်းလိုက်ပါတယ်အခုနှစ်တရင်ကျော်ကာလမှာကြက်တဲပင်ပန်းပြီးမလုံခြုံမှုနဲ့ဖိနှိပ်မှုတွေကြောင့်လူတို့ရဲ့ဘဝအမော်ကိုရှေးအစဉ်လာရိုးရာရင်ကျေမှုထုံနှံတွေနဲ့အညီဆင်နွှဲပါဝင်ရင်အနာဂတ်အတွက်တောင်းဆိုပြုခြင်းအပြင်လူတို့ရဲ့အာဏာဖိစိုင်းလှုပ်ရှားမှုတစ်ခုအနေနဲ့ပုံဖော်ကြဖို့တပိတ်ပွဲတွေကနှိုးဆော်ပါတယ်တနိုင်ငံလုံးပုံကျဲမတရားလူဖန်စစ်သားစုစားတဲ့ပြည်သူအပေါင်းရဲ့ဘဝအထွေထွေကိုဒုက္ခအမျိုးမျိုးကြုံစေတဲ့တရားခန့်စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့ဆေးအုပ်စုကိုမြန်မာပြည်အိမ်တိုင်းမှာထွန်းညှိမဲ့စီမီအလင်းရောင်တွေနဲ့အာခံဖီစံကြမှာဖြစ်တယ်လို့ဆိုပါတယ်မြမပြည်ကိုငရဲတကုတပွဲဖန်တီးပြီးလူတို့ဘဝအထွေထွေကိုဖျက်ဆီးကအာနာတီမြဲဖို့ကြိုးစားနေတဲ့ဆေးအနာရှင်တွေကိုစေရင်နီလန်းနဲ့တမကလူတို့အာနာဖီစံရင်နီလန်းနဲ့ပါတိုက်ပွဲဝင်ကြမှာဖြစ်တယ်လို့တွန်လင်းအင်အားစုတွေကပြောပါတယ်အလေးမြတ်ထားရတဲ့ရင်ပြင်နေရာတွေအင်ချန်ဝင်းနေမှာထွန်းညိမဲ့တရင်ကျွစီမီတွေကဓမ္မတရားကိုပူဇော်တာဖြစ်တယ်လို့ဓမ္မပတ်တော်သားဓမ္မဝါဒီတွေကိုဂုဏ်ပြုတာဖြစ်ကြောင်းလည်းဖော်ပြပါဗျ။ဒါအပြင်စီမီတွေကအာဓမ္မတရားနဲ့အာဓမ္မဝါဒီတွေကိုလောင်ကျွမ်းပူလောင်စေမဲ့လူတို့အာနာဖီဆန်ရည်တရုပ်ဖော်မှုဖြစ်ကြောင်းလည်းတပိတ်အဖွဲ့တွေကဆိုပါတယ်။ပြည်သူလူထုထွန်းညိမဲ့တော်လန်စီမီတွေနဲ့လူတို့အပေါ်ဖိနှိပ်သူမှန်သမျှပူလောင်ကြဆုံးစေဖို့အတွက်စူတောင်းကျွေးကြော်တန်တွေအကျယ်လောင်ဆုံးဟစ်ကျွေးကြဖို့လည်းတော်လန်တပိတ်အင်အားစုတွေကနှိုးဆော်တိုက်တွန်းထားပါရဲ့ရှင်။မကွေတိုင်းမြစ်ခြေမြို့ကိုဝင်ရောက်စီးနင်းခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးထားတဲ့အရက်သားတွေစီကနေရွှေနဲ့ပတ်စံတွေကိုသိမ်းယူပြီးတဲ့နောက်ပြန်လွှတ်ပေးခဲ့တယ်လို့ဒေသခံတွေစီကတရားပါတယ်။အော်တိုဘာလ17ရက်နေ့မှာမြို့ကိုပိတ်ဆို့ပြီးစစ်ကြောင်းနဲ့ဝင်ရောက်လာတဲ့ပြူနဲ့စစ်ကောင်စီတပ်ပူးပေါင်းအဖွဲ့ဟာလမ်းတစ်လျှောက်မှာတွေ့တဲ့အရက်သားတွေကိုဖမ်းဆီးခဲ့ပြီးပါလာတဲ့ရွှေနဲ့ငွေကြီးတွေကိုသိမ်းယူခဲ့တယ်လို့သိရပါတယ်။အဲ့ဒီစစ်ကြောင်းနဲ့အတူဖမ်းဆီးခံရသူဥယေ30ထက်မနည်းရှိပြီးသူတို့ကိုအော်တိုဘားလ14ရက်နေ့မှာစစ်ကောင်စီကပြန်လွှတ်ပေးခဲ့တယ်လို့ဒေသခံတူကပြောပါတယ်။အဲ့ဒီစစ်ကြောင်းဟာအော်တိုဘားလ14ရက်နေ့ကမြစ်ချေမြို့ကနေပခုတ်ကူမြို့နယ်ရှင်မကန်ပြူရွာဘက်ကိုပြန်လည်ထွက်ခွာသွားတယ်လို့သိရပါတယ်။စစ်ကောင်စီရဲ့စစ်ကြောင်းကြောင့်မြစ်ချေမြို့နဲ့မြို့အနီးကျေးရွာကလူဥယေတောင်းနဲ့ချီတဲ့ဒေသခံတွေဟာအော်တိုဘားလ17ရက်နေ့ကစလို့ဘေးလွယာကိုထွက်ပြေးခဲ့ကြရပေမဲ့အော်တိုဘားလ15ရက်နေ့မှာတော့နေအိမ်နေစီပြန်လည်ဝင်ရောက်နေထိုင်ကြပြီဖြစ်တယ်လို့ဒေသခံမျိုးသမီးတူကပြောပါတယ်။အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာဒေသကာကွယ်တပ်ဖွဲ့တွေနဲ့ထိတွေ့မှုဖြစ်ပွားခဲ့တဲ့အော်တိုဘားလ12ရက်နေ့ကလည်းလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်အန်ရှီကြီးရွာကနေအိမ်12လုံးရက်ကန်းစဉ်17စဉ်နဲ့ထွန်းစက်တစ်စီးမီးလောင်ပျက်စီးခဲ့ရကြောင်းပခုတ်ကူ Youth Development Council အဖွဲ့ကဖော်ပြထားခဲ့ပါတယ်ခင်ဗျာ။ပြီးခဲ့တဲ့စက်တင်ဘာလအတွင်းမြန်မာနိုင်ငံဟာစံနှင့်စကွဲတန်းချိန်စုစုပေါင်း2သိန်းကျော်တင်ပို့မှုကနေအမေရိကန်ဒေါ်လာ104သန်းရရှိထားတယ်လို့မြန်မာနိုင်ငံစံစဘာအသင်းချုပ်
MRF ကထုတ်ပြန်တဲ့ကိန်းဂဏန်းတွေရသိရပါတယ်။စံတန်ချိန်3,400တင်ပို့ခဲ့ပြီးစကွဲတန်ချိန်စုစုပေါင်း9,000ခွဲကိုကုမ္ပဏီပေါင်း62ခုကတင်ပို့ခဲ့တာဖြစ်ပြီးပြီးခဲ့တဲ့နှစ်တွေကထက်နှစ်ဆကျော်မြင့်တက်လာခဲ့တာဖြစ်ပါတယ်။ဒါအပြင်ဒီနှစ်အတွင်းမှာလည်းစတင်မာလာဟာလအလိုက်တင်ပို့မှုပမာဏအမြင့်ဆုံးဖြစ်ခဲ့ပြီးပို့ကုန်ဝင်ငွေအမေရိကန်ဒေါ်လာ104သန်းရရှိခဲ့တာဖြစ်ပါတယ်။2024-2025 ဘဏ္ဍာနှင့်ဧပြီလကနေစက်တင်ဘာလကုန်အထိ6လတာအတွင်းပြပဝယ်လက်နိုင်ငံတွေထံစံနဲ့စကွဲတင်ပို့မှုကနေပို့ကုန်ဝင်ငွေအမေရိကန်ဒေါ်လာ458သန်းရရှိထားတယ်လို့မြန်မာနိုင်ငံစံစွားတင်ချုပ်ကထုတ်ပြန်ထားပါတယ်စံနဲ့စကွဲမျိုးစားနှစ်ခုတည်းကစံတင်ပို့မှုကိုကြည့်ရင်ပြပနိုင်ငံ15နိုင်ငံကအဓိကဝယ်လိုအားရှိပြီးအဲ့ဒီထဲမှာအင်ဒိုနီးရှားနဲ့တရုတ်တို့ကအများဆုံးဝယ်ယူသူတွေအဖြစ်ရှိနေပါတယ်စကွဲကိုတော့ပြည်ပနိုင်ငံ73နိုင်ငံကအများပြားဝယ်ယူပြီးတရုတ်ဘယ်လ်ဂျီယံနဲ့အင်ဒိုနီးရှားနိုင်ငံတွေကလည်းအများဆုံးဝယ်ယူထားတယ်လို့စီးရင်တွေမှာဖော်ပြထားပါတယ်စစ်ကောင်စီဗဟိုဘဏ်ရဲ့ပို့ကုန်ရငွေကိုထိန်းချုပ်တဲ့ငွေကြေးမူဝါဒကြောင့်စံတင်ပို့မှုကိုထိခိုက်စေပြီးပို့ကုန်လုပ်ငန်းရှင်တွေကိုငွေကြေးအရထိခိုက်စေကြောင်းသိရပါတယ်ဒါအပြင်အယ်နီညိုရာသီဥတုအခြေအနေကြောင့်လည်းစံတင်ပို့ရောင်းချမှုကိုအဟံတားဖြစ်စေကြောင်း MRF ဥက္ကဋ္ဌကပြောကြားထားပါတယ်အခုဘန္နာနယ်အတွင်းစံနဲ့စကွဲတန်ချိနှစ်သက်မှ5တန်တင်ပို့နိုင်ဖို့ဤမှန်းထားပြီးအမေရိကန်ဒေါ်လာတန်1000ကျော်ရရှိဖို့စကောင်စီကမျှော်မှန်းထားတာဖြစ်ပါတယ်ပြီးခဲ့တဲ့2023-2024ဘန္နာနယ်မှာပြပကိုစံနဲ့စကွဲတန်ချိ1သက်မှ9တန်နီးပါးသာတင်ပို့နိုင်ခဲ့တာဖြစ်ပါတယ်အခု2024-2025ဘန္နာနယ်ရဲ့ပထမ6လမှာတော့စုစုပေါင်းတန်ချိ9,300ကျော်ရှိခဲ့ပြီးပြီးခဲ့တဲ့နှစ်ရဲ့အလားတူကာလထက်နှစ်ဆကျော်မြင့်တက်ခဲ့တာကိုမြန်မာနိုင်ငံစံစဘာအသင်းချုပ်ရဲ့ကိန်းဂဏန်းတွေရသိရပါဗျ။စံတင်ပို့မှုမြင့်တက်တာဟာမြန်မာစံစဘာပို့ကုန်ကဏ္ဍအတွက်အပေါင်းလက္ခဏာဆောင်ပေမယ့်ပြီးခဲ့တဲ့လတွေနဲ့စက်တင်ဘာလအတွင်းမှာရေကြီးရေလျှံမှုတွေကြောင့်စားရိတ်ကပေါင်းများစွာပျက်စီးကာမြန်မာနိုင်ငံရဲ့စားနပ်ရိက္ခာပူလုံမှုထိခိုက်မှာကိုစိုးရိမ်မှုတွေလည်းရှိနေကြပါဗျ။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာတွေနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ရမှာပကမ္ဘာပေါ်မှာလေတုညံ့ညမ်းမှုအဆိုးဆုံးနေရာအဖြစ်ပုံမှန်သတ်မှတ်ခံနေရတဲ့အိန္ဒိယနိုင်ငံနယူးဒေလီမြို့မှာလေတုညံ့ညမ်းတာကိုတားဆီးတဲ့အနေနဲ့မီရှူမီဘတ်နေပြက်ပေါက်တာကိုလုံးဝတားမြုပ်ဖို့အနာဘာနေကတနင်္လာနေ့မှာအမိန့်ထုတ်လိုက်ပါတယ်။လူကြိုက်များရေပန်းစားတဲ့ပြောက်ဦးပေါက်တာတွေအပေါ်တားမြစ်ပြည့်တဲ့နောက်ဒါဟာအပြင်းထန်ဆုံးကန့်သက်တားမြုပ်မှုဖြစ်ပြီးဝေဖန်မှုတွေကြဲကြဲလောင်လောင်ထွက်ပေါ်လာခဲ့ပါတယ်။မီးအိုးပြောက်ဦးတွေကိုထုတ်လုပ်တာတိုးလောင်တာရောင်းချတာနဲ့မီရှူမီဘန်အမျိုးအစားပေါင်းစုံဖောက်တာတွေအပေါ်လုံးဝတားမြစ်သွားမယ်လို့ဒေလီညံ့ညမ်းမှုထိန်းသိမ်းရေးကော်မတီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လေတွင်းညံ့ညမ်းမှုမြန်မာတာကိုတားဆီးဖို့အများပြည်သူအကြိုးကိုငဲတဲ့အနေနဲ့ဒီအမိန့်ထုတ်ပြန်တာဖြစ်တယ်လို့ကော်မတီကဆိုပါတယ်။နိုဝင်ဘာ၁ရက်နေ့မှာကြာအောင်မယ်ဟိန်နူမီထွန်းပွဲတော့ဒီပါပဝလီပွဲမတိုင်ခင်နှစ်ပတ်အလိုမှာအခုလိုတားမြစ်လာတာလည်းဖြစ်ပါတယ်။မီရှူမီဘန်တွေဖောက်တာကိုပျော်ပွဲရှင်ပွဲတွေမှာမပါမဖြစ်လို့လူတော်တော်များများကရှုမြင်ထားကြပါတယ်။ကြည်တက်ခန္ဓာပြီးအယောင်အသွေးဆုံးတဲ့ဒီပါဝလီပွဲတော်ဟာဟိန္ဒူနတ်ဘုရားမလက်ရှမီမေရောကိုပူဇော်တဲ့ပွဲဖြစ်ပြီးအမောင်တူကိုအလင်းခွင်နဲ့အောင်းမွေးအထိမ့်မှတ်ဖြင့်ကျင်းပကြတာဖြစ်ပါတယ်။ခမန်းချေအပြင်လူရည်တန်း30လောက်ရှိတဲ့မြို့တော်နယူးဒေလီမှာအရင်တုန်းကကန့်သက်ချက်တွေကိုတိတ်ပြီးတော့အလင်းမထားခဲ့ကြပါဘူး။မီရှူမီဘန်းတွေကိုနှစ်ချိုက်တဲ့ဟိန္ဒူဘာသာဝင်တို့ရဲ့ပြင်းပြတဲ့ဘာသာရေးဆိုင်ရာစိတ်ခင်ယူချက်တွေကြောင့်ရဲတွေဟာစီကံချိုးပေါက်သူတွေကိုအရေးယူဖို့တခါတရံတုံ့ဆုပ်တက်ကြပါတယ်။နယူးဒေလီမှာဆောင်းဥပောက်ချိန်ရောက်တိုင်းညှော်နှံပါတဲ့မိခိုးမျိုးတွေဖုံးလွှမ်းနေတတ်ပြီးပတ်ဝန်းကျင်ဒေသကလယ်သမားတွေရဲ့အမှိုင်မီရှုံမှုကြောင့်လို့အပြစ်ဖို့ကြပေမဲ့နယူးဒေလီမျိုးပတ်ပတ်လည်းမှာမီရှူမီဘန်ဖောက်တာတွေများပြားလာတာကလည်းပြဿနာကိုပိုဆိုးစေပါတယ်။အစောကနေတဆင်သွေးကြောတွေကိုဝင်ရောက်တဲ့ PM2.5 ညဉ့်ညံအမုံလို့ခေါ်တဲ့ကင်ဆာဖြစ်စေတဲ့အမုံအမွှားပါဝင်မှုအဆင့်တွေဟာနယူးဒေလီမှာတခါတရံကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့အနေနဲ့အဆင့်သတ်မှတ်ချက်ထက်အဆ30ထက်မနည်းပိုများပါတယ်။2020ခုနှစ်တုန်းLancet အစီရင်ခံစာအရ2019ခုနှစ်တုန်းကနယူးဒေလီမြို့မှာလေတုညံ့ညမ်းမှုကြောင့်လူပေါင်း 18,500 နီးပါးသေဆုံးခဲ့ရပါတယ်။အရင်နှောင်းကတော့မီရှူမီဘန်ဖောက်တဲ့ပစ္စည်းတွေကိုပြည်내နယ်စပ်တွေကဖျက်ပြီးမှောင်ခိုသွင်းတတ်ကြပါတယ်။
ဒေသခံတွေကအတန်ဆွေးညံမှုတွေမဖြစ်အောင်မိရှုမိဘတွေကိုညနဲ့တကောင်းဓမ္မမဟုတ်မနက်စောစောပိုင်းတွေမှာပြက်ဖောက်လေးရှိကြပါတယ်။ဒါပေမဲ့ဒီနေ့မှာတော့နယူးဒယ်လီအာဏာပိုင်ကမိရှုမိဘဖောက်တာတွေကိုတားမြစ်ဖို့နဲ့နေ့စဉ်အရေးယူဆောင်ရွက်မှုတွေကိုအစီရင်ခံဖို့ပြည်내ရဲတွေကိုတိုက်တွန်းထားပါတယ်။မီရှူမီဘန်ဖောက်တာတွေကိုတားမြစ်တဲ့အခုကန်တက်ချက်က2024ခုနှစ်ကုန်အထိတက်ရောက်မှာဖြစ်ပါရဲ့ရှင်နောက်ဆုံးရနိုင်ငံတကာသတင်းကိုပြောပြပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမှာပရိပခါတွေကြောင့်ဒုက္ခရောက်နေကြသူတွေအတွက်စာနာမှုအကူအညီအဖြစ်ဒေါ်လာ6သန်းထောက်ပံ့သွားမယ်လို့ဩစတြေးလျနိုင်ငံကကြေညာလိုက်ပါတယ်ဩစတြေးလျနိုင်ငံအနေနဲ့ဒေတာအတွင်းငြိမ်းချမ်းရေးနဲ့လုံခြုံရေးအပေါ်ပြင်းထန်တဲ့ကြရရိုက်မှုတွေရှိနေတဲ့မြန်မာနိုင်ငံရဲ့ပုံမှုဆိုးဝါးလာတဲ့နိုင်ငံရေးလုံခြုံရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအခြေအနေတွေနဲ့ပတ်သက်ပြီးအလွန်အမင်းစိုးရိမ်ပူပန်ဆဲဖြစ်တယ်လို့ဆိုပါရယ်ဩစတြေးလျနိုင်ငံသားရေးဝန်ကြီးပန်နီဝေါန်ကဩစတြေးလျနိုင်ငံအနေနဲ့မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပရိပခါတွေနဲ့ပတ်သက်ပြီးအထူးစိုးရိမ်မိကပြောပြလို့မရအောင်ဆိုးဝါးတဲ့အကြမ်းဖက်လုပ်ရက်တွေနဲ့လူ့အခွင့်အရေးချိုးဖောက်ခံရမှုတွေရှိနေပေမဲ့မြန်မာပြည်သူလူထုဟာဒီမိုကရေစီရေးအတွက်တိုက်ပွဲဝင်ရမှာသူတို့ရဲ့ခိုင်မာတဲ့စိတ်ပိုင်းဖျက်မှုကိုဆက်လက်ဖော်ထုတ်ပြသနေစေဖြစ်တယ်လို့ဆိုပါရယ်မြန်မာနိုင်ငံမှာလူပေါင်း3,400,000ကျော်ပြည်တွင်းဒုက္ခသည်အဖြစ်ရှိနေကြပြီး18,000ကျော်လောက်ဟာစာနာမှုအကူအညီတွေလိုအပ်နေတာကြောင့်အကူအညီတွေဟာအလိုအပ်ဆုံးသူတွေအတွက်အထောက်ပံ့ဖြစ်လိမ့်မယ်လို့လည်းသူကပြောပါရယ်အခုနောက်ဆုံးအကူအညီနဲ့ပါဆိုရင်ဩစတြေးလျနိုင်ငံက2019ခုနှစ်ကစလို့မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာစာနာမှုအထောက်ပံ့စုစုပေါင်းဒေါ်လာတန်း880ရှိပြီလို့လည်းပြောပါရယ်အထောက်ပံ့တွေကိုတော့စစ်ကောင်စီကတဆင့်ပေးရမှာမဟုတ်သလိုစစ်ကောင်စီကိုအတိအမှတ်ပြုတဲ့သဘောမျိုးဖြစ်အောင်မလုပ်ဘူးလို့လည်းပြောပါရယ်အရသာပြည်သူတွေကိုပြစ်မှတ်ထားတဲ့အကြမ်းဖက်လုပ်ရက်တွေရပ်တန့်သွားဖို့မတရားဖန်ဆီးထိမ့်သိမ်းထားသူတွေကိုပြန်လွတ်ပေးဖို့လူသားချင်းစာနာမှုအကူအညီပေးအပ်ရေးကိုလမ်းဖွင့်ပေးဖို့နဲ့ဒီမိုကရေစီလမ်းကြောင်းပေါ်ကိုပြန်လည်ရှောင်လန်းသွားဖို့လေစစ်ကောင်စီကိုဩစတြေးလျကထပ်မံတိုက်တွန်းထားပါတယ်တရင်နေပြီးမှာတော့ဒီနေ့ရဲ့အပတ်စဉ်အစီအစဉ်အနေနဲ့မက်ရွှေမိုးရဲ့လင်းညိုတန်းအစီအစဉ်အလှည့်ပါဒီတစ်ပတ်အတွက်တော့ရှီကသူ့ကိုသူတရုတ်တချို့လို့ဖွင့်ဟလိုက်တဲ့ခေါင်းစဉ်နဲ့မက်ရွှေမိုးကိုယ်တိုင်ရေးထားတဲ့စောင်းမကိုသူ့ကိုယ်တိုင်ပဲဖတ်ပြမှာဖြစ်ပြီးတော့သူ့ရဲ့တူတယောက်တည်းရဲ့အမြင်နဲ့သုံးသပ်ချက်တွေကိုခန်းစားတင်ပြထားတာဖြစ်ပါတယ်နားဆင်ပါခင်ဗျာမင်္ဂလာပါရှင်ကျမဒီနေ့ဟို All Jazeera ဆိုတဲ့သတင်းဌာနက interview တစ်ခုကိုကျမဘာသာပြန်ပြီးရေးထားတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါတယ်ကြားဖြန့်လုပ်ငန်းကတရုတ်သတိကြီးရှီကတရုတ်တရှုပါတဲ့ရှိဆိုတဲ့လူကရှိဆိုတဲ့တရုတ်ထင်းကြီးရပါတော့။ All Jazeera နဲ့ပမာဥဆုံး interview တစ်ခုထွက်လာတယ်။အဲ့ဒါကစက်တင်ဘာ26ရက်နေ့ဖြစ်တယ်ဗျာ။ရှီကသူ့ကိုယ်သူတရုတ်တချို့ဆိုပြီးတော့ဖွင့်ချလိုက်တယ်။ဘာလို့သူကသတင်းဌာနအနေနဲ့ All Jazeera ဆိုတဲ့သတင်းဌာနအနေနဲ့ရောသူတရုတ်တချို့ပါဆိုတော့ဖွင့်ချလိုက်ဆိုတော့သူ့မှာအကြောင်းရှိပါတယ်တဲ့။အားကြောင့်လဲဆိုတော့တဲ့သူတရုတ်ပြည်ဝထောင်လိုင်းရေးအဖွဲ့အကြီးအကဲတခုရှိတယ်တရုတ်အစိုးရရှိတယ်။သူတရုတ်ထောင်လိုင်းရေးအဖွဲ့ကဟိုသူတို့ဟိုတရှိုးမျိုးနိုင်ငံတကာကိုလွှတ်တာကိုတရုတ်အစိုးရကသိချင်ပါလေသိသူကတရုတ်အစိုးရကိုအတင်းပေးဘူး။ဆိုတော့ဘူသူတို့ကဒီရာဇဝတ်မှုကောင်းတယ်ဖမ်းဖို့တဲ့နိုင်ငံတကာမှာတရှိုးအနေနဲ့ရောက်နေတာပေါ့နော်။ရောက်တယ်ရောက်နေတော့ဘူးလဲကြတဲ့ကြောင့်သူတို့ကတည်င်းနေကိုဒီလွှတ်ဌာနကိုပေးဖို့ရင်းနေပေါ့နော်။ဒီရာဇဝတ်မှုတွေမကဘဲနဲ့ဒီတရုတ်အစိုးရရဲ့အထက်တွေကအကြောင်းနည်းနည်းနည်းသိလာတဲ့အခါမှာတရုတ်အစိုးရကလည်းသူတို့တတ်ပစ်ချင်တယ်အဲ့တော့ဟိုသူတို့ကဲမလို့သူတို့ရဲ့ရှိရဆိုဒီဒီပေါ့တရုတ်ပြည်ဝတ်ထောင်နိုင်ရေးအခွဲနော်ငုံချုံရေးအခွဲကသူတို့ကဲရမှာကျွန်တော်တို့သူရှိုးပြီပါသူတကယ်တကယ်ရာဇဝတ်မှုလို့တော့မဟုတ်ပါဘူးပေါ့နော်အဲ့လိုမျိုးပြောပြရမှာကိုပြောပြလို့ねအဲ့ဒီလိုသတင်းဌာနအနေကိုဖွင့်ချတယ်။ညသတင်းဌာနအနေဖွင့်ချပါတယ်ဆိုပြီးတော့အဖအဖဖွင့်ချတယ်။ဒီအစိုးရကဒါကိုတကယ်ပဲမသိတာလား။မသိချင်ဆောင်လာဆိုတော့ကျွန်တော်လည်းသူ့နာမည်ရရှိပါ။
တရုတ်နိုင်ငံမှာဟိုအလူရှိဆိုပြီးတော့ဝန်ရမ်းထုတ်ထားတဲ့ဗီဒီနိုင်ငံကလည်းသူ့ကိုစီးပွားရေးတန်ခတ်ပိတ်ဆို့ထားတဲ့ရှီဆိုတဲ့လူကအခုထိုင်းရင်ချင်းကြောင့်မှာကြာနော်ဇလန်ကဒီလိုစတာပါရှီကဘယ်လိုရောက်ခဲ့လဲဆိုတော့ထိုင်းနဲ့နယ်နိမိတ်ချင်းထိစပ်နေရဲ့နယ်စပ်ကရွှေကုတ်ကုံမြိုင်ကျင်းတဲ့မြို့ကလေးကိုသူကရောက်ခဲ့တယ်။အဲ့ဒီမြို့လေးကစစ်ဘေးဒဏ်ကြောင့်ပျက်စီးနေတဲ့အချိန်မှာတရားစစ်လည်းမရှိဘူး၊မောင်းမဲနေတဲ့အချိန်မှာသူကအဲ့ဒီနေရာကိုရောက်သွားတယ်နော်။ရောက်သွားအဲ့ဒီမြို့လေးအဲ့ဒီမြို့လေးကိုသူကဒီတိုးတက်အောင်လုပ်မယ်ဆိုပြီးတော့ရာဆွေးကောင်ကိုဖမ်းရင်လည်းဒီမြို့လေးကိုတိုးတက်အောင်လုပ်မယ်ဆိုသူစပိုင်းလုပ်မယ်ဆိုပြီးအဲ့ဒီမြို့လေးကိုသူကတဲ့ဆက်ပြီးတော့တိုးတက်အောင်လုပ်ပါတယ်တဲ့။အားကြောင့်မဆောင်ကလေခွင်းနဲ့ပြောင်းခင်းနေရှိရဲ့အခုမရှိတော့ဘူးလှပါရဲ့အစာဦးကြီးတွေနေုံကြီးရောင်ကြီးတွေဒါပြတော့တက်မှာဟိုဒါဟိုအမေရိကမှာကျဲ Las Vegas လောင်းကစားဝိုင်းနေလို့မျိုးပဲမြန်မာအဲ့ဒီနေရာကို Las Vegas လို့ခေါ်တယ်ပေါ့နော်အဲ့မှာလောင်းကစားဝိုင်းကြီးတွေမှာအစာဦးအကြီးကြီးတွေသူကဆောက်လိုက်တာနော်သူ့ကိုကြတော့ကြည်ရထိုက်ပေါ့နော်ရထိုင်လို့ခေါ်တာပေါ့နော်ဟိုအတန်ထွက်လာရထိုင်ပေါ့ဒီမှာတော့ရထိုက်လို့ခေါ်ရထိုက်ဆိုတော့ဒီ project ကိုလုပ်မယ်ဆိုပြီးတော့ဒီမှာပြီကိုသူကရောက်လာတယ်။အဲ့ဒီရထိုင် city ကို project လုပ်ပြီးတော့ရှေးကုတ်ကူမြို့ရဲ့ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းကိုလုပ်မယ်ဆိုပြီးတော့ရှီကဒီမြန်မာပြည်မှာစပြီးတော့ဒီအစားအဝေးထားဆောက်တယ်ပေါ့။သူကအလှူတန်းနေတဲ့တကယ်ကိုအများကြီးထုတ်ခဲ့ပါတယ်။ရထိုင်ဆိုတာကတရုတ်လိုမျိုးလမ်းအစားအစာမျိုးစုံရတဲ့လမ်းပြေးဆိုင်လေးတွေစုနေတဲ့နေရာလေးပြောတာပေါ့နော်။ဒါပေမဲ့ရှီရဲ့ရထိုင်မှုလေးမှာတော့အစားအစာဆိုင်ကလေးလေးတွေပေါ့ဆိုင်အကြီးကြီးရောကာစီနိုဒေါင်းကစားရုံတွေရောခါခန်းတွေရောဘိန်းခန်းတွေလူတွေကိုလောင်ပိတ်ထားတဲ့ထောင်ခန်းတွေရောလူတက်မှုတွေမကျူးလွန်နေ။သူကတော့စပိုင်မှုလို့တရုတ်စီးပွားရေးသမားတွေကသူ့ရဲ့ထောင်ချောက်ထဲဝင်လာတယ်လို့သူကတော့ပြောပါတယ်။အဲ့ဒီဒေတာမှာရှီကုတ်ကူဒေတာမှာလူကုန်ကူးတဲ့လူတွေလိမ့်လည်မှုတွေအာရှမှာနာမည်ဆိုးနဲ့ဒီနာမည်ကြီးတဲ့နေရာတွေထဲမှာအခုဖြစ်သွားတာပေါ့နော်အဓိကအားဖြင့်တရုတ်နိုင်ငံကတရုတ်လူမျိုးတွေကိုကျုပ်စီးပွားရေးသမားတွေသူတို့လူမျိုးတွေသူတို့လိမ့်ပြီးတော့အဲ့ရှီကုတ်ကိုခေါ်တယ်ခေါ်ပြီးတော့မကောင်းနေမှမလုပ်ခိုင်းနဲ့လိမ့်ပြီးတော့ခိုင်းနဲ့ရိုင်းနှက်တယ်လူကုန်ကူးတယ်အကုန်လုံးတော့ဒီကတို့ရဲ့ပြင်မှတ်ကတို့နိုင်ငံတရုတ်လူတွေပြန်ပြင်မှတ်လို့ဒါပေမဲ့ကျွန်တော်တို့မြန်မာပြည်ကမြန်မာလူမျိုးတွေပဲပါတယ်တခြားနိုင်ငံလူမျိုးတွေလည်းအများကြီးပါတယ်ပြီးတော့ဒီလိမ့်လေတဲ့လူတွေရတယ်ကွန်ပျူတာလိမ့်နေတဲ့လူတွေကဘာအနှံ့မှရှိတဲ့အမေရိကတို့ကတော့ကဘာအနှံ့မှရှိတဲ့လူလိမ့်နေတာဖြစ်တယ်ပေါ့နော်ပြီးတော့လွန်ခဲ့တဲ့9နှစ်လောက်တည်းအဲ့ဒီအတိုင်းအကြောင်းမီဒီယာရဲ့ခဏခဏရေးကြတယ်ပေါ့နော်ဒီရှီဆွေးလို့ရာဇဝတ်ကောင်ဖြစ်မယ်ရာဇဝတ်ကောင်ဖြစ်မယ်ဆိုပြီးတော့ဟုတ်တယ်မကြခဲ့ရင် NGO ဝင်နှန်းဖြစ်တဲ့ဒီ George Turner ကသူမျိုးတွေကိုသူဝင်လေးလာပြီးအဲ့ဗီဒီယိုလေးကိုရိုက်ခဲ့နှစ်သက်ကူးများတယ်မီရှူမီဗန်နဲ့တကယ်လောက်ပဲတကယ်ကိုအစ်စ်မင်းအကြံပွဲကြည့်အောင်လားနိုင်ငံတကာနာမည်ကြီးဒီကြီးတွေရည်ရည်ဖြန်းမေးမလာလေးတွေနဲ့ခုံကြကကြစီးရီမူးကြအရက်တွေမူးကြအဲ့ဒီနေရာလေးပဲကွက်ပြီးတော့အချင်းတန်တွေကြားနေရအဲ့ဒီမျိုးရဲ့ဘေးနားကိုရှိတဲ့မြန်မာရွာလေးရာကြတော့မှောင်မှောင်မဲမဲတွေးရဲရဲမှာကဲပါယူပါတစားစားနဲ့ဒုက္ခရောက်နေတာ။ဒါပေမဲ့တမ်ရော်သားကြီးစစ်သားကြီးအတွက်တော့ဝဲပဲ။အဲ့ဒီမှာအဲ့ဒီရွာလေးတွေကကိုကြိုက်တဲ့မိန်းကလေးကိုမဒိန်ချင်းနဲ့ဝင်းရစေဝါသုံးမယ်စိတ်မလွင်သက်ဖြစ်တယ်။မြန်မာပြည်မှာစစ်ဖြစ်နေတဲ့အဲ့ဒီနေရာမှာအနှံ့အပြားပဲ။ဒါပေမဲ့ရွှေကုတ်ကိုဝဲဖြစ်နေတာ။ရှိကနောက်ထပ်ရင်းနှီးမြှုပ်နှံခြင်းတွေစုပြီးတော့ရတိုင်း International Holding Group ဆိုပြီးတော့သူတည်ထောင်လိုက်တာပေါ့နော်။သူရာဇဝတ်သားတွေထောင်ချလုပ်တယ်။ပြီးတော့သူကကုမ္ပဏီမှာဥက္ကဋ္ဌဆိုတော့သူ့အကြောင်းပြောတဲ့တရုတ်ကမ္ဘောဒီးယားနိုင်ငံသားပေါ့နော်။တရုတ်ကမ္ဘောဒီးယားစီးပွားလုပ်သူ့အဲ့လုပ်ငန်းရှင်ကိုတည်ထားတယ်။ဆိုတော့ဒီကုမ္ပဏီမှာဒီတကယ်တကယ်လူငယ်လေးတွေဖန်ခံရပြီးတုံးချခံတာကမ္ဘောဒီးယားဖိလစ်ပင်းမြန်မာသူတို့တရုတ်ပေါ့နော်အဓိကခင်တရုတ်ပေါ့နော်အဲ့ထဲကဒီလူငယ်လေးတွေကတုံးချပြီးတော့အဖမ်းခံနေရတယ်မကောင်းတဲ့မိမဖြစ်နေတယ်
အသက်ခံနေရတယ်အဲရှီကကြတော့သူ့ကိုယ်သူ profile ကိုဖျောက်ထားတယ်ဆိုတော့သူတရုတ်နိုင်ငံမှာတရားဝင်ထိလုပ်တဲ့အတွက်သူဖြစ်တဲ့ချမှတ်ခံရပါတယ်ဆိုပြီးတော့လုံဆက်တွေဖွင့်လာတယ်အခုသူကဟိုကမ္ဘောဒီးယားလူမျိုးနိုင်ငံသားခံထားတယ်ပေါ့နော်2022ခုနှစ်မှာမွားယူမှာကျွန်တော်တို့ဒီ UK ဗီဒီယိုစဖြစ်နေတဲ့အချိန်မှာရှီကိုထိုင်းနိုင်ငံကမ်းထားလိုက်တယ်ပြီးတော့အဲ့တရုတ်ကနေမထိုင်းကိုတောင်းတာပေါ့နော်သူတို့လက်ရောက်လောက်ရှိပေါ့နော်ဒါပေမဲ့အခုချက်ချင်းထိုင်းအောင်တင်းပြောင်းနေတယ်ပေါ့သူအဲ့ဒီအချိန်မှာသတင်းကိုအင်းနေပြေးတယ်ပေါ့ကျွန်တော်တရုတ်ဆိုတာတက်ချင်နေပါတယ်ကျွန်တော်ကဲပါကျွန်တော်ကတရှုပါကျွန်တော်ကရာဇဝတ်ကောင်းဖို့ပါဘူးသူတို့ပြောပြတယ်နော်အဲ့ဒီဒေတာမှာအင်အားအကြီးဆုံးကတည့်ရတိုင်းပေါ့နော်တော့ချစ်တူပေါ့နော်သူတို့ကဒီဆော့ချစ်တူနဲ့အဲ့ပြုတ်တဲ့ရှီနဲ့မြောက်ပေါင်းပြီးတော့သူတို့ကဒီကျမတို့ရဲ့ရှီကုတ်ကိုမျိုးရီပေါ့နော်သူပို့ပြီးတော့ပုံရိုးတိုးတဲ့အောင်ဒီဒေတာတွေအလုပ်တွေရအောင်ဆိုပြီးတော့သူတို့ကလုပ်မယ်ကောင်းနေရတဲ့နေ့လုပ်တယ်ဆိုလို့သူတို့ကပြောတာပေါ့နော်ကတူကအမကီကီပတ်တို့ပါလို့ရှိရမြန်မာပြည်ကတရားနေမတူဘူးပေါ့ဒီသူတို့ကတော့တကယ်ကောင်းတဲ့စီလုပ်တယ်လို့ပြောတယ်ဘူးဆိုလို့ရှိရင်ဒီရတိုင်မျိုးကဘယ်လိုရှီကိုလွတ်မြောက်ဖို့စေဖို့အတွက်ပေါ့ဆူတောင်းပေးနေကြတယ်ဆူတောင်းပွဲလုပ်နေကြတယ်ဆိုတော့ဆော့ချစ်သူဆိုတဲ့သူကဘာမှကြည့်ရမလို့သူ့နာမည်ကောင်းရဖို့ရဲ့သူ့စီးပွားရေးရဖို့အဲ့လိုကြည့်သူစီးပွားရတဲ့အဲ့မှာနေတာဟုတ်ဘူးသူမိသားစုရောအကုန်လုံးစီးပွားရေးတယ်ရှီဆိုတာရှီဆိုတဲ့တရုတ်ကြီးမရှိလို့ရှိရင်ဆော့ချစ်တူဆိုတာလည်းရှိလာမှာအဲ့တော့ဆော့ချစ်တူကစစ်တပ်ဘက်ကလည်းမဟုတ်ဘူးရှီဘက်ကလည်းမဟုတ်ဘူးတရုတ်စိုးရဘက်ကလည်းမဟုတ်ဘူးသူစီးပွားရေးအတွက်သူလုပ်တာစီးပွားရေးအတွက်လည်းနဲ့ကင်ထားရတယ်ပေါ့စီးပွားရေးကိုသူဆက်လုပ်ပြီးတော့သူပြဿနာတက်လို့ရှိအားလုံးသစ္စာဖောက်မှုဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီပွဲကလူကဘုသူသစ္စာဖောက်မှုလို့ဆိုတော့မသိဘူးလို့တကယ်ရုပ်ရှင်တယ်တရုတ်အထူးပြုတ်ဝဲထောင်လန်းကြီးကဟိုရှီကို2016နှစ်မှာပြလက်ပိုင်းကိုသူလွတ်ခဲ့တယ်ပေါ့နော်အဲ့မှာတရုတ်ကမှအလိုရှိသည်သတင်းထုတ်လာတယ်ဆိုတော့ရှီကတရုတ်အစိုးရကသူ့ကိုမသိလို့ထားဒါဒီသတင်းကိုထုတ်တာပေါ့သိလို့ရှိရင်သူလွတ်မယ်ဆိုသူထင်နေတာပေါ့တကယ်ဆိုလို့ရှိရင်ဒါသူကတရှိုးဖြစ်တဲ့အတွက်ဒီတရုတ်အစိုးရရဲ့သတင်းတွေအကုန်လုံးထဲထဲဝင်အแทအထိသိရဆိုလို့ရှိရင်ကျမတို့ဆရာစောချစ်သူတို့ရောကျမတို့ဒီအာနာရှင်စစ်တပ်ရဲ့သတင်းတွေကတော့မသိဘူးလားရှီကအဲ့ဒါဆိုကျမတို့ရာဇဝတ်မှုလို့ဖွင့်ချပေးတယ်သူကတကယ်စပိုင်ကောင်းဆိုလို့ရှိရင်တကယ်တိုင်းပြည်ကိုထုတ်တဲ့သူလို့ရှိရင်သူတို့တိုင်းပြည်ကမကောင်းတဲ့လူတွေရောကျမတို့သူလာနေွားတယ်ကျမတို့မိရမကောင်းတဲ့တို့သူကခွင့်ချပေးတယ်နော်ရှီကဆက်ရှင်ပြရဲသူကတဲ့တရုတ်နိုင်ငံရဲ့လုံခြုံရေးအတွက်2018ကနေ2019ထိအများကြီးလုပ်ခဲ့ပါတယ်တဲ့သူကသမရနဲ့တောင်မှဖိလစ်ပိုင်မှာဘာကြီးညစာစားခဲ့တယ်သူသမရရှင်ကြည့်ဖြစ်နေညစာစားခဲ့ပေါ့နော်အဲ့ဟာသူ့မှာတက်တည်ရအကုန်ရှိတယ်သူတရှိုးသူတဲ့ဟာကိုဟိုသူကငငယ်တုန်းကမပညာမတက်ဘူးအရင်ဆင်းရဲတယ်ဒါပေမဲ့သူတရှိုးလုပ်ထားတဲ့အခါမှာသူပညာမတက်ဘူးဆိုလို့ရှိရင်သူ့ရဲ့ profile ကမကောင်းတဲ့အတွက်သူပညာတက်တယ်ဆိုတော့အကုန်လုံးနိုင်ဒီသူ့ရဲ့အဖွဲ့အစည်းကလုပ်ပေးတာပေါ့နော်သူကသူကအဲ့ဟာတွေတက်တည်နေတကွာပေါ့နော်သူကရှင်းပြတယ်ဘာကြီးအာနာသိမ့်မီ2017 February 4ရက်နေ့မှာတရုတ်ကရှီကိုစပြီးဖမ်းဝန်းရမ်းရေးပြီးတော့မေလ17ရက်နေ့မှာထုတ်တာဆိုတော့ဒီNLD အစိုးရလက်ထက်တုန်းကလည်းဒီ NLD အစိုးရတည်ထားမိတဲ့ဒီ project တွေဟာတရုတ်မိသူသမရနိုင်ငံနဲ့ဆက်ဆံနေတာခမရရဲ့ပုံပိုင်း project လားဆိုတော့ဒီ NUG အစိုးရနဲ့သူ့ကိုလည်းမေးတယ်တရုတ်အစိုးရကိုလည်းမေးတယ်အဲ့တော့တရုတ်အစိုးရကပြန်ပြေမဟုတ်ဘူးပေါ့သူနဲ့မဆိုင်တဲ့ project ဆိုတော့အဲ့ဒါသူကချီကို NUG အစိုးရနဲ့နှင်ထုတ်နှင်ထုတ်ကြအခုပြောတာဆိုလို့ရှိရင်တရားဝင်မှုတွေတိုင်းဝမ်အမှုရှင်ဟောင်ကောင်လို့တွားပြီးရောပေါ့နော်ဒီမြန်မာပြည်နဲ့ခွင့်ပြုချက်ရမယ်ကြိုက်မယ်ဟာမျိုးခွင့်ပြုချက်ကိုယူသွားလို့ရှင်ဆက်လုပ်လို့ရတယ်လို့ပြောတယ်ဒါပေမဲ့သူက NLD ရဲ့စကားကိုမဆိုင်ခဲ့ဘူးမကြခင်မှာလည်းကျွန်တော်တို့အားလုံးသိခဲ့တယ်ဟိုတိုင်းအစိုးရက2022ခုနှစ်အောက်တိုဘာ3ရက်နေ့မှာသူဖမ်းလိုက်တယ်သူကအခုတော်တော်စင်တော့တိုင်းရဲ့ဒီထောင်ထဲမှာအကျဉ်းဆောင်မှာရှိနေတယ်နော်ဘာလို့ဆက်ပြစ်မလဲဆိုတော့ကျွန်တော်မသိဘူးဒီဘာလို့ကျွန်တော်ဘာလို့ပြန်လိုက်တာလဲနံပါတ်1အချက်က
ျမတို့မိကိုလာပြီးတော့တရုတ်တရုတ်တရှုဆိုတာစပိုင်ဆိုတာတကယ်ဒါမျိုးရာဇဝတ်ကောင်းတာဆိုတော့ကျမတို့မသိဘူးကျမတို့မိကိုလာတယ်စောချစ်သူနဲ့ပေါင်းတယ်စီးပွားရေးတွေလုပ်ရတယ်ကျမတို့မြန်မာ main clay တွေမြန်မာလူသမားတွေလည်းပါတယ်ကျမတို့မိတွေလည်းမိတွေလည်းသူတို့အကုန်လုံးစီးပွားရေးလုပ်ဖို့လည်းသူတို့နေရာယူတယ်ပြီးတော့သူ့ကိုသူစပိုင်လို့ပြောတယ်အဲ့ဒါကိုတေးကိုအစိုးရကလည်းမသိဘူးလို့ပြောတယ်အဲ့ဒီစပိုင်ကိုထောက်ခံပေးမယ်ဒီအထက်ကလျှို့ဝှက်ဒီလျှို့ဝှက်သူတို့အဲ့စပိုင်ဘက်ကနေပြီးတော့ဒီတေးကိုလျှို့ဝှက်အထူးလျှို့ဝှက်ထောင်းလိုက်ရေးအခွဲရတယ်သူတို့မထောက်ခံပေးဘူးသူကတကယ်စပိုင်လျှို့ဝှက်တယ်ဆိုလို့ရှိရင်ကြားဖြတ်လုပ်ငန်းမှာပါဝင်နေတဲ့ခရိုနီတွေကျမတို့ဒီစစ်မိတ်ဆိုင်ပေါ့စစ်အုပ်စုတွေပါဝင်ရတဲ့လူရှိရကျမတို့ချပြလို့ရှိရင်ကျမတို့အနေနဲ့သမားရင်းနဲ့အများကြီးဝမ်းသာလို့အားကြောင့်တကယ်စပိုင်ဆိုမှုတိုင်းအားလုံးကိုသိရဆိုလို့ရှိရင်အားလုံးချပြပါလို့ကျမတို့ဒီလားအပိုင်း1ပဲရှိသေးတယ်သူကအပိုင်း2အပိုင်း3တွေမှာဆက်ပြီးတော့ချပြအောင်လုပ်တယ်ကျမကြားပါတယ်ဒါကြောင့်မို့အပိုင်း2ထွက်လာလို့ရှိရင်ကျမဆက်ပြီးတော့ပါလာပြန်ပြီကျေးဇူးအများကြီးတင်ပါတယ်ဗိုလ်တူနေ့အတိုင်းမှာကျွန်မညစမတီမီရနေပြီးတော့ကျမကိုယ်တိုင်ဘာသာပြန်ထားတဲ့ဆောင်းပါးလေးကိုရေးပါမယ်။ဘာလို့ပဲပို့ထိုးနေမှာဆုံးကြပဲနော်။ဘာလို့ပဲ။ဒီစုများရတဲ့ပါချင်ကျွန်တော်တို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်းပါးတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးတော်တာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့ One Way FM Facebook Page က Messenger နဲ့မြစီမရေဒီယိုဆောင်းပါးရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။တော်တာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါတယ်ခင်ဗျာ။မြစီမရေဒီယိုရဲ့ဒီနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါချမ်းသာချမ်းသာပါစေလို့မြစီမရေဒီယိုဖွယ်သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်မြန်မာပြည်သူနဲ့အတူရက်တည်နေမဲ့မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြတဲ့သူတွေအားလုံးချမ်းသာကြပါစေခင်ဗျာ